ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Active News Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးဖို့ရွှေ့ချက်ထားတဲ့သတင်းကတော့နိုင်ငံရေးစစ်ရေးအချိုးအကွေ့ဖြစ်လာနိုင်တဲ့2023ခုနှစ်မှာတော်လန့်ရှိမဟာဗျူဟာနဲ့နီးဗျူဟာတွေအလွဲချော်မဖြစ်ရှိစစ်ကောင်စီရဲ့အတူရောင်ရွှေကောက်ပွဲတွန့်ပြန်ရန်သမရဒူဝါလက်ရှိလောက်ကနေညွှန်ကြားဆိုတဲ့သတင်း။တမတ်ဖြစ်သူဘူကြီးအောက်ကိုနဲ့ပြည်သူတွေအပေါ်နှိပ်စက်နေသောအုပ်ချုပ်ရေးမှုအားနန်းထိုင်အောင်ဆစ်စင်ရှိအဖြစ်နဲ့ပြသက်ဆိုတဲ့သတင်း။ကုလသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်မှုကြမ်းမဲ့ခွဲဝယ်ရှိဆိုတဲ့သတင်းကြောင်းရာတွေကိုတက်ဆက်ပေးကြပါရစေ။ဒါဆိုရင်တော့ဒီကနေ့တက်ဆက်ပေးမယ့်သတင်းကြောင်းရာလေးကိုစတင်လိုက်ရအောင်။နိုင်ငံရေးစီရေးချိုးကွေ့ဖြစ်နိုင်တဲ့2023ခုနှစ်မှာတော်လန်ရှိမဟာဗျူဟာနဲ့နီးဗျူဟာတွေအလွဲချော်မဖြစ်ရှိစစ်ကောင်စီရဲ့အတူရောင်ရွှေကောက်ပွဲတွန့်ပြန်မှုအတွက်သမရဒူဝါလက်ရှိလာကယနေ့မှညွှန်ကြားလိုက်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီရဲ့ယနေ့မှကျင်းပနေတဲ့အစည်းအဝေးမှာသမရကအထက်ပါအတိုင်းပြောဆိုလိုက်တာဖြစ်ပါတယ်။2023ခုနှစ်ကတော့စီးရေးနိုင်ငံရေးအချိုးကွေ့တွေဖြစ်လာနိုင်မယ်နှစ်လို့ယူဆပါတယ်။ဒါကြောင့်မလို့ကျွန်တော်ရဲ့တော်လန်လမ်းစဉ်တွေမှာမဟာဗျူဟာအရမ်းမမားဖို့လိုတယ်လို့နီးဗျူဟာအဖင်ကလည်းအလွဲချော်ရင်းဖြစ်စေဖို့လိုပါတယ်။အထူးသဖြင့်စစ်ကောင်စီကနေကျင်းပပြုလုပ်တဲ့အတူရောင်ရွှေကောက်ပွဲနဲ့ပတ်သက်ပြီးတော့တုံ့ပြန်မဲ့ကိစ္စဖြစ်တယ်လို့၎င်းကပြောပါရယ်စစ်ကောင်စီက2023အတူရောင်ရွှေကောက်ပွဲကိုမဖြစ်ဖြစ်တဲ့အနေနဲ့ကျင်းပပြီးတော့နိုင်ငံတကာတရားမှုရဖို့အတွက်နိုင်ငံရေးထွက်ပေါက်ရှာလိမ့်မယ်ကိုလည်းတရားတွင်းနေရကြောင်းဥပဒေအရရက်ကိုချိုးဖောက်ပြီးတော့နိုင်ငံတော်အာဏာကိုအကြမ်းဖက်လူယူဖို့အတွက်စူးစမ်းနေုံသာမကပြည်သူလူထုရဲ့အသက်အိုးအိမ်တွေစီးစိမ်တွေကိုလည်းနေ့စဉ်နဲ့အမျှအသက်ဖြတ်ညှဉ်းပန်းနှိပ်စက်ပြီးတော့ဖျက်ဆီးနေသောအကြမ်းဖက်ဆဲဟုစုအနေနဲ့ရွေးကောက်ပွဲတည်းရဲ့ကျင်းပဖို့အတွက်အခွင့်အာဏာလုံးဝမရှိကြောင်း၎င်းတို့ကျင်းပမယ်ဆိုသောရွေးကောက်ပွဲကလက်ရှိမြန်မာနိုင်ငံရဲ့အချက်အတဲပြဿနာထွက်ပေါက်အဖြစ်လုံးဝမဟုတ်ယုံသာမကပြဿနာကိုပုံမရှုပ်ထွေးစေပုံမခက်ခဲကြက်တဲစေမဲ့လုပ်ရတာဖြစ်ကြောင်းသမရဒူဝါလက်ရှိလာကပြောပါရယ်ရွေးကောက်ပွဲဟူသောအတုံးလုံးကိုဆွဲသွင်းမှုအတွက်ထိုက်တန်မှုမရှိတဲ့အမှန်တရားကိုဖုံးကွယ်ပုံဖြတ်မှုကတော့ deception သာဖြစ်ပါတယ်။ဂျန်ဖက်ဆေအိုစုရဲ့ရွေးကောက်ပွဲက၎င်းတို့ရဲ့အာဏာသိုးရှိရေးနဲ့ရင်ဆိုင်နေရတဲ့နိုင်ငံရေးစစ်ရေးထွေထွေအချက်တဲကိုရှော့ချနိုင်ဖို့အတွက်ယူရလုတ်ချန်နေတဲ့နိုင်ငံရေးလှည့်ကွက်နိုင်ငံရေးထောင်ချုပ်တရားမဝင်အတုအယောင်ရွေးကောက်ပွဲမြန်မာပြည်သူတရက်လုံးကပြက်တသားဆန့်ကျင်မှုလိုအပ်တယ်လို့ယာယီသမရဒူဝါလက်ရှိလာကပြောပါရယ်အန်ယူဂျီအစိုးရအနေနဲ့ကတော့နိုင်ငံသားရေးဆက်ဆံရေးတန်ခိုးတမန်ခင်ကိစ္စတွေအပြုသဘောဆောင်သောတူတက်မှုအလားအလာတွေကိုခက်ဆစ်စစ်တွေ့မြင်နေရကြောင်းတူလာသမဂ္ဂမှတမန်ကြီးဦးကျော်မိုးထွန်းကမြန်မာနိုင်ငံဆိုင်ရာအမြဲတမ်းကိုယ်စားလှယ်အဖြစ်နဲ့ဆက်လက်ရွေးချယ်ခဲ့ရမှုအပေါ်ထောက်ခံပြီးတော့ဝန်ရံခဲ့တဲ့နိုင်ငံတကာအသံဝန်ကိုလည်းကျေးဇူးတင်ကြောင်းဆက်လက်ပြီးတော့အကြံဖတ်စီအစုကိုဖယ်ကျင်ထားဖို့အတွက်တောင်းဆိုနေကြောင်းရန်နေမြန်မာနိုင်ငံအတွင်းမှာရွေးရင်းပြည်စီနေမှုတွေကျန်းဖတ်လို့ရတွေကိုတာဝန်ခံသည့်စစ်ကောင်စီအကြံဖတ်အစုသားဖြစ်ကြောင်းယာယီသမရဒူဝါလက်ရှိလာကနေပြောကြားခဲ့တာလည်းဖြစ်ပါရဲ့ရှင်နောက်ထပ်တက်ဆက်ပေးချင်တာကတော့တမတ်ဖြစ်သူဘူကြီးအားကိုနဲ့ပြည်သူတွေရဲ့ပေါ်နှိမ့်ဆက်နေတဲ့အုတ်ချုပ်ရွှေမှုအာနန်းထိုင်အောင်ဆစ်စင်အဖြစ်နဲ့ပြည်သက်ဆိုတဲ့သတင်းကိုတက်ဆက်ပေးချင်ပါတယ်။တမတ်ဖြစ်သူဘူကြီးအားကိုနဲ့ဒေသခံပြည်သူတွေရဲ့ပေါ်နှိမ့်ဆက်နေတဲ့ကြည်တော်ကြီးရွာအုတ်ချုပ်ရွှေမှုအာနန်းထိုင်အောင်ဆစ်စင်အဖြစ်နဲ့ပြည်သက်ခဲ့ကြောင်းပဲခူး PDF ကဒီဇင်ဘာလ20ရက်နေ့ကထုတ်ပြန်ပါတယ်။ပဲခူးတိုင်းထန်းတပင်မြို့နယ်ကြည်တော်အုတ်စုအကြံဖတ်စကောင်စီကအုတ်ချုပ်ရွှေမှုထိအောင်ကိုဒီဇင်ဘာလ20ရက်နေ့မနက်9နာရီခန့်မှာထန်းတပင်ဘာကဖကျွဲရှိုင်းအဖွဲ့ကပြစ်ခတ်ခဲ့တာပါ။စူပါပြစ်ခတ်မှုမှာကတော့အုတ်ချုပ်ရွေးမှုထွေအောင်ကပွဲချင်းပြီးတည်ဆုံခဲ့လို့အသိပေးထားပါဗျ။အုတ်ချုပ်ရွေးမှုထွေအောင်ကတော့ပဲခူးတိုင်းအကြံဖတ်စစ်ကောင်စီကနေ2021ဇန်နဝါရီလ18ရက်နေ့မှာကြီးတော်ကြီးရောအုတ်ချုပ်ရွေးမှုအဖြစ်နဲ့ခန့်ခဲ့ခြင်းဖြစ်ပါတယ်။ထို့အပြင်ထွေအောင်ရဲ့တမတ်ဖြစ်သူကတော့အကြံဖတ်စစ်ကောင်စီရဲ့အမှတ်လေးရနဲ့ချင်းမြတ်တရင်ကဘူကြီးရဲဝင်းအောင်ကြီး9993ညဖြစ်ပါတယ်။၎င်းကတော့တမတ်အားကိုနဲ့ပြည်သူတွေအပေါ်ထနိုင်ခြင်းနေပြီးတော့အနိုင်ကျင့်ပူကြနေတဲ့အတွက်နန်းထောင်စစ်စင်အဖြစ်နဲ့ပြစ်ခတ်ရှင်လင်ကဲကစစ်စင်ရှိမှတော်လန်ရှိရဲဘော်တွေကိုလည်းဘေးအန္တရာယ်မရှိဘဲနဲ့အောင်မြင်စွာဆောင်ရွက်နိုင်ကြောင်းကိုလည်းသိရပါတယ်ရှင်။နောက်ထပ်တက်ဆက်ပေးချင်တာကတော့မြမအရေးကုလလုံချုံရေးကောင်စီဆုံးဖြတ်ချက်မူကြမ်းမဲခွဲပွဲရှိဆိုတဲ့သတင်းကိုတက်ဆက်ပေးချင်ပါတယ်။စစ်ကောင်စီအနေနဲ့ဒေါက်ဆန်းစုကြည်အပါအဝင်နိုင်ငံရေးကျန်းသားအလုံးကိုလှုပ်ပေးဖို့တောင်းဆိုထားတဲ့ကုလသမဂ္ဂလုံချုံရေးကောင်စီဆုံးဖြတ်ချက်မူကြမ်းကိုအခုဗုဒ္ဓဟူးနေ့မှာလုံချုံရေးကောင်စီအတွင်းမဲခွဲဆုံးဖြတ်ပွဲရှိတယ်လို့တန်တမန်သတင်းကိုကားပြီးတော့ writer သတင်းကနေဖော်ပြထားပါတယ်။မြမရှင်နဲ့ပတ်သက်လို့ကုလသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်ချဖို့အတွက်
အဖွဲ့ဝင်15နိုင်ငံအကြားမှသဘောထားကိုလည်းမှုတွေရှိပြီးတော့ပြင်းထန်တဲ့စာသားတွေအပေါ်တရုတ်နဲ့ရုရှားတို့ဘက်ကကန့်ကွက်နေရပါအခုချိန်ထိဆိုရင်တော့လုံခြုံရေးကောင်စီအနေနဲ့ကတော့မြန်မာရှင်နဲ့ပတ်သက်လာရင်ရိုဟင်ဂျာမွတ်စလင်တွေနဲ့ပတ်သက်လို့စစ်တပ်ကနေကျူးလွန်မှုတွေကိုဝေဖန်ထားတဲ့ထုတ်ပြန်ကြေညာချက်အစစ်အမှန်ရှိပါသေးတယ်မြန်မာရှင်လုံခြုံရေးကောင်စီဆုံးဖြတ်ချက်မူကြမ်းကိုဗြိတိရှားနိုင်ငံကနေပြီးခဲ့စက်တင်ဘာလအတွင်းတင်သွင်းခဲ့တာဖြစ်ပြီးတော့မူကြမ်းစာသားတွေကိုအဖွဲ့ဝင်တွေကြားမှညှိနှိုင်းနေကြတာပါမူလမူကြမ်းထဲမှာပါဝင်တဲ့မြန်မာနိုင်ငံလက်နက်တင်ပို့မှုတွေကိုပြည်ပင်တားဆီးဖို့အချက်ကတော့ပြန်ညှိနှိုင်းနေပြီးနောက်ဆုံးထွက်လာတဲ့မူကြမ်းမှာပါမလာတော့မသိဘူးလုံခြုံရေးကောင်စီဆုံးဖြတ်ချက်တရရဖို့အဖွဲ့ဝင်နိုင်ငံ၉နိုင်ငံထံမှနေထောက်ခံမှုလို့တလို့အမေရိကန်ပြင်သစ်ပြူတင်တရုတ်နဲ့ရုရှားတို့ကလည်းဗီဒိုအာနာသုံးကန့်ကွက်ဖို့ကတော့မဖြစ်မနေလိုပါတယ်ကုလသမဂ္ဂဆိုင်ရာရုရှားသက်အမတ်ကြီးကတော့ဒီမူကြမ်းကိုညှိနှိုင်းနေဆဲရှိနေပြီးတော့ဒီဆုံးဖြတ်ချက်မူကြမ်းကိုမြန်မာအာဏာပိုင်တွေဘက်ကနေလက်မခံရှင်ပူးပေါင်းဆောင်ရွက်မှုရှိမလားမှာကိုစွန့်ရည်နဲ့လို့ပြောပါတယ်ဒီမူကြမ်းနဲ့ပတ်သက်လို့တရုတ်နိုင်ငံကိုစလဲရုံကနေတစုံတရာတွန့်ပြန်တာမရှိပေမဲ့လည်းနောက်ဆုံးမူကြမ်းကိုတော့သဘောထားတူညီပုံရပါတယ်နောက်ဆုံးမှာရရှိထားတဲ့မူကြမ်းတွေကမြန်မာနိုင်ငံကနေစစ်တပ်ကအာဏာသိမ်းမှုကြောင့်မြန်မာပြည်သူတွေအပေါ်ကြီးကြီးမားမားထရမို့ရှီယာကိုအလွန်မင်းဆွေနေကြောင်းဖော်ပြပြီးတော့အာဆီယံအသင်းကြီးကသဘောတူထားတဲ့ညီချင်းအစီအစဉ်ကိုအကောင့်ထဲဖော်ဖို့တိုက်တွန်းထားတာလည်းဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါရှင်။ပရိသတ်တွေအတွက်ဒီကနေ့တင်ဆက်ပေးခဲ့ရတဲ့သတင်းကြောင်းရာကတော့ဒီလောက်ပါပဲ။နောက်ထပ်လည်းတင်ဆက်ပေးဖို့ရှိသေးရကြောင်းမလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရစေ။ပရိသတ်များအားလုံးလည်းကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေ့ကြပါစေရှင်။Thank you.